Bogdan, Bogdan Kuzeni. Dama, Dama Kuzeni. Angam, Angam Kuzeni. Yena Dama Dovi Tenli. Mahamuni tum Shiva kabalo katwe karuna la jin kaung do to shin phya kong jesus mya ti le bo ji nyu le bu zo ni te sa ga bya chi ti ta mya pya ya de ma ti mye chin sin ye chin nga ma hout de yo na na pa ฤทธิ์ติชิจาโบตัญจาปยตาปุโซไตโตตมะเตยบุทธังบุทธังปุเสมิธัมมังธัมมังปุเสมิตังกังตังกังปุเสมิยะนาตมะโตกิเตนสิ เตยานิสิมันเตอันเถิงเถิงจินจันมะพะยาตะบีตาตังกาตะดาเตยาญาปิเจโบเลยามีปะมากุโซไตโตยะตะนาเตยาญะโนตะโกแทลาเตยาญะโนตะโกแทปัญญาตังกาญะโนอุสาจวยมา ชีเกรดาผู้สอยงจีกงกวยาบุทธังบุทธังผู้เสมีธัมมังธัมมังผู้เสมีตังกังตังกังผู้เสมียะนาตองมาโลกิเตสิ ตะลาเตียาญะโนโตเตปัญญาตังกาญะโนอุสาจวยมาโตโบปวามีวาโตชิงเกรดาผู้สอยงจีกงกวยาบุทธังบุทธังผู้เสมีธัมมังธัมมังผู้เสมีตังกังตังกังผู้เส
သာသနာတော်နှစ်2559ခုနှစ်ကောဇာတက္ကရ1385ခုနှစ်ဝါဆိုလာဇန်17ရက်2023ခုနှစ်ဇူလိုင်လ18ရက်ရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်သာသနာရေးဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဗ္ဗတိရိဗိမာန်တော်အတွင်စင်ကျင်းပပြုလို့အပ်သည့်သာသနာပူဇာမြတ်မင်္ဂလာတရားအလှူတော်ဓမ္မသဘင်အခမ်းအနား၌မယံကုန်းမြို့နယ်ပြည်လန်း9မိုင်ရရနာလန်းသွယ်အမှတ်33ဒီနှစ်ဖက်မိဘများမှူထား၍ဒေါကေတိဆွေတာမောင်ကျော်ထက်တမီမဖြစ်မဖြူစင်မေမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်းရှိတရားဒေသနာတော်ဒီနေ့ညဓမ္မသဘင်ခန္ဓာကိုရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကတည်ကျူဖွဲ့ဆိုအပ်တော်ဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိတုကရာဏိခေရံကတောလောကဟိတယာနာထောနမောမာကာရုဏိကတ္တတ္တာယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်တင်ချတို့ဖြင့်တော်လဲအဘယ်မယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအတင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယာတတလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာဏိဥ္စာအသက်ချေလက်အင်ကမိတ္တကြီးမှသမိတာနှင့်တထာဇနီဆွညင်းကြီးဟုကျက်တိထဝေငါသည်အစုအလွန်ခဲရင်တော်မူတော့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏိကတ္တတ္တဝါများယင်ဝေတာကဲ့သို့တဏှာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတန်တဏ္ဍတ္တဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာနမောယုတိပြောင်းပြော့မန်ကိုလျော်ပြီကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်အပိုင်းရှိဖျားဖြစ်သူရောက်ပြီးတဲ့နောက်မှာမိမိဆောင်ရွက်ရမယ်ဆောင်ရွက်လို့ဖြစ်နိုင်တဲ့နေရာဒေသကိုခန္ဓာကိုယ်ပင်မမှုကိုအဓိကမထားပဲမြတ်စွာဘုရားဟာတဏှာကနေတဏှာပြောင်းရွှေ့ပြီးတော့တရားရဲ့အကျိုးလောကသားတို့ရဲ့အကျိုးကိုဆောင်ရွက်တော်မူခဲ့တယ်ပထမဝါတွင်မှာဣတိပတနာမှာနေဒုတိယဝါတွင်ကရာဇဂျိုပြို့မှာနေတယ်တတိယဝါတွင်စတုထဝါတွင်တို့မှာလည်းပဲရာဇဂျိုမြို့မှာပဲဆက်လက်ပြီးတော့သတင်းသုံးတယ်ဝါဘကာလရောက်တဲ့အခါကျတော့ထိုလိုမျိုးရာဒေသတွေလှိလီပြီးတော့တရားဟောပြောတဲ့အသိဉာဏ်ပေးတဲ့ပညာဖြန့်ဖြူးပေးတဲ့အလုပ်ကိုကြိုးပမ်းအထောက်တော်မူတယ်အဲ့ဒါတို့ကြိုးပမ်းအထောက်တော်မူတဲ့အခါမှာ
Mi di tanda wa miu bai pshi pshi. Na le da bo bo. Ya swa biya ha. Ho biyo re lu tsura shi. Yama yang kama. Anta prita sura toutan nema ji lai me sui. Ya swa biya ha. Ma yao phure de da. Ma shi da lao. Pshi ang. Turu ya de da de gu. จั่วตั้วพี่တော့မတမ်းမတင်တဲ့တရားဝဲတွေလည်းအများကြီးရှိတယ်လို့ဆိုအောင်ပါဗျာ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီတုတ်တန်ထဲမှာဒေတာတစ်ခုရောက်သွားပြီဆိုလို့ရှင်ထိုဒေတာဒါတို့ရဲ့အသားအယောင်အတိုင်းပဲမြတ်စွာဘုရားရဲ့အသားအယောင်ဟာစင်တူဖြစ်သွားပြီ။အများကထိုဒေတာမှာ လေးစားရတဲ့ပုဂ္ဂိုလ်ရဲ့အသွင်တရားနဲ့စုဝေးနေတဲ့ပိဋကတ်ချားမှာဝင်ပြီးမြတ်စွာဘုရားဟာဓမ္မနဲ့ပတ်သက်တဲ့တရားစကားကိုပြောကြခဲ့တယ်တဲ့အဲ့ဒါလို့ပြောကြနေတဲ့အချိန်မှာသူတို့ရုပ်ရည်သူတို့ရဲ့အဆင်းရောင်သူတို့ရဲ့အတံမျိုးသူတို့ရဲ့ဘာသာစကားနဲ့ပြောကြသွားပြီးမကြခင်ဘယ်ရောက်တော့မှမသိဘူးပျောက်သွားတယ် သူတို့ရဲ့ခေါင်းဆောင်ကနောက်မှရောက်လာတဲ့အခါဟင်ခုနကတည်းကစကားပြောတော်တာသူရဲ့လို့အောင်းမေးတယ်ခုမှသူကလာတာပါလားလို့လူတွေဟာစွေစွာဖြစ်ကုန်တယ်တဲ့အဲ့တော့အဲ့ဒီနေရာမှာကြည့်မယ်ဆိုရင်မြတ်စွာဘုရားတတ္တလောကတို့လောကသားတွေအတွက်ခဏခင်မှပြောရမယ်အာဖရိကနိုင်ငံတို့ထီအောင်ကြွားခဲ့ဘူးတယ်လို့ဒီလိုယူဆမှာပဲမရောက်တဲ့နေရာမရှိသလောက် တော်တော်တိတိကျကျဗေဒိတဟူရောက်တယ်လို့ဆိုရဲမှတ်တမ်းမရှိလို့သာမပြောနိုင်တာဟုတ်အကျိုးရှိမယ်ဆိုတဲ့နေရာမှန်သည်မြတ်စွာဘုရားကြွားရောက်ပြီတလုံးသည့်နှလုံးသည့်ဆိုပြီးတော့တရားဓမ္မနဲ့ပတ်သက်ပြီးတော့ဖြန့်ဖြူးဟောကြားခဲ့တဲ့နေရာတွေဟာတော်တော်များများရှိတယ်လို့ပဲသိရမှာဖြစ်တယ်ပေါ့သို့တော့အထူးတလီတွားရောက်တဲ့နေရာမျိုးမှာတော့မိမိဟောပြမဲ့တရားဓမ္မကိုနားလည်မှုရှိနိုင်တဲ့ ပုဂ္ဂိုလ်တော့ဥစားပေးပြီးတော့ယသော်ဘုရားဟောကြားလေးရှိတယ်အကျိုးရှိလို့ထိုပုဂ္ဂိုလ်တန်တရားဝဆင်းရဲတဲ့မှာမနစ်မွန်းစေခြင်းလို့ထူးခြားတဲ့အသိဉာဏ်ဖြစ်ပေါ်စေတယ်ယသော်ဘုရားရဲ့အဆုံးမတရားအဲ့ဒါလို့အဲ့တော့ဘုရားဖြစ်ပြီးကြတဲ့ကနေမနာညာမအားဆိုတာလို့ ထိုထိုရည်တရားတွေကြွတော်ပြီးတော့လောကသားတွေရဲ့အကျိုးကိုဆောင်ရွက်တယ်။တာဝတိမြို့မှာသရရင်သုံးနေတဲ့အချိန်မှာအနာရဝိန်တထေးကြီးရဲ့ပင်လျောက်ချက်ချရာဇဂျိုမြို့မှာသရရင်သုံးနေတဲ့အချိန်မှာတာဝတိမြို့ကအနာရဝိန်တထေးကြီးရဲ့ပင်လျောက်ချက်ဖြင့်တာဝတိမြို့ကိုကြွတော်တယ်။သို့တော့စေရွန်ကျောင်းတော်ကြီးကိုလူခံပြီးတဲ့နောက်မှာ စေရွန်ကျောင်းမှာဝါမဆိုပါဘူး။တာဝတိမြို့မှာအချိန်ပိုင်းလောက်ဆက်လက်သတင်းသုံးနေထိုင်တယ်။ဝါတွင်းနဲ့ရဟန်းတော်တွေတို့မြတ်စွာဘုရားရဲ့တပည့်တော်ကတွေတို့ဆိုတာဝါတွင်းကာလကိုအဓိကထားကြတာဖြစ်တော့ကြောင့်ဘုန်းကြီးတွေတွေ့ရင်လည်းဘယ်နှဝါရပြီလဲမေးကြတယ်လေ။ဝါတွင်းကာလမှာအဓိကထားတယ်။ သို့တော့ဝါရင်းဆိုတာ၃လတာအချိန်တူလေးတာဖြစ်တယ်ပေါ့ဝါရင်းမဟုတ်တဲ့အချိန်တွေကကိုးလတောင်ဆိုတော့အများကြီးရှိတာအဲ့တော့မြတ်စွာဘုရားတောင်အထီးပြီးကြွသွားပြီးဇေရုံအကြောင်းကြီးကိုလူခံပြီးအဲ့ဒီမှာသတင်းသုံးနေတာဟာလအတော်ကြာအောင်နေတယ်လို့လဲဆိုနိုင်တယ်သို့တော့ဝါတွင်းကာလရောက်တဲ့အခါဝါဆိုကန်ဒီအချိန်ရောက်ပြီဆိုတော့ ราชโจမျိုးပဲကိုပြန်ကြွလာပြီးတော့စတုထဝါအနေနဲ့ราชโจမျိုးများပဲဝါဆိုတယ်ဝေလုံးအကြောင်းပါပဲဝါဆိုတယ်တဲ့အဲ့တော့ဝါမဆိုတော့လဲတောင်းထီမျိုးဇေရွန်အကြောင်းရောက်နေတဲ့အချိန်မှာမှတ်တမ်းရှိတဲ့ဘုရားရဲ့ကြိုးပမ်းဆောင်ရွက်မှုလေးတစ်ခု ပြောရမယ်ဆိုလို့ရှင်တော့တာဝတိပြည်ကြွတော့ကတာဝတိပြည်ကနေပြီးတော့ကပိလဝုမြို့ကိုကြွတော့က
ကပိလဝမျိုးရောက်ပြီးသုံးရက်လောက်အရာမှာညီတော်နန္ဒမင်းသားကိုကျောင်းခေါ်သွားပြီးတော့သင်္ကန်းကိုပေးခဲ့တယ်ဝတ်ပြီးတဲ့နောက်မှာညီတော်နန္ဒဟာမြတ်စွာဘုရားသခင်ကိုရောမြတ်ကြွရနောက်ကနေဆင်းဆက်မပြတ်လိုက်ပါပြီးတော့နေချာနေရတယ်အဲ့တော့နေအားဖြင့်တနစ်ကျော်နှစ်နှစ်တည်းရောက်ပြီး ကပိလဝမျိုးပြန်မရောက်တော့ဘူးစေရွန်ကျောင်းကြီးအလှူခံတဲ့ပွဲမှာလည်းပဲညီတော်နန္ဒတန်ဃာတွေထဲမှာပါလာတယ်စေရွန်ကျောင်းရောက်ပြီးတော့တာဝတိမျိုးစေရွန်ကျောင်းမှာမြတ်စွာဘုရားသရင်သုံးနေတဲ့အခါမှာဖရာရဲ့ညီတော်ဆိုတော့အထွေသဖြင့်ပုထုဇဉ်ယဟန်တွေကဆတ်စုကြတာပေါ့ ဖရာညီတော်ဆိုတော့ဖရာညီတော်ဆိုတော့သာသနာတော်မှာပြောမှာပဲလို့ဆတ်စုကြတယ်လူသားဆိုတာတူတူပါပဲဘယ်ခေတ်ကလူသားပဲဖြစ်ဖြစ်တည်ခြင်းနဲ့ဆတ်စုခြင်းနဲ့ဆိုတာကျူရီယက်စီတီဆိုတာရှိတာပေါ့နော်ကျူရီယက်စီတီဆိုတာလွန်ကဲလွန်အားကြီးလာတချို့ကျူရီယက်စီတီဆိုတဲ့ ဆတ်စုတဲ့အလေးထားလေးကတချို့ကတော့အကောင်းတဲ့ဘက်ကိုဖော်ဆောင်သွားပေမဲ့လို့တချို့ကိစ္စကြတော့ဆတ်စုလွန်တဲ့အခါကြတော့မုန်းမုန်းတီးခံရတတ်တယ်အမုန်းခံရတတ်တယ်ပေါ့ဆတ်စုလွန်အကြည့်လို့ရှိရင်လဲမကောင်းဘူးပေါ့အင်္ဂလိပ်စကားမှာပြောတယ်ဟိုလူအကြောင်းသိခြင်းဒီလို့သိခြင်းနဲ့ဆိုရင် ခွေးများဟာအနံ့ခံတယ်ဆိုရလို့ပဲ don't be nosy မင်းငါတရင်ကိုမင်းမသိချင်တယ်ငါအကြောင်းမသိချင်တယ်သူများအကြောင်းမဆတ်စုနဲ့ဆိုတဲ့စကားလုံးရှိတယ်နော်အနံ့ခံတယ်လို့အဓိပ္ပာယ်ကနေလာတဲ့ nosy ဘောစရာအလုံးသိတဲ့အတိုင်းအရာရှိအကြီးအကဲ အဲ့ဒါကိုဘိုးကြတယ်ဆိုတာကြဘောစီလို့ပြောတာပဲအင်္ဂလိပ်စကားမှာ don't be bossy ငါပေါ်လာဘိုးမကြနဲ့ဆိုတဲ့စကားမျိုးသုံးတယ်အဲ့တော့ဒီလိုဆတ်စုကြတယ်ရှင်နန္ဒအကြောင်းမေးကြညဉ့်ဆတ်စုကြလို့ဆတ်စုလုံးအကြည့်လို့တချို့ကြတော့မကောင်းတဲ့ဘက်သွားတာလည်းရှိတယ်ဆတ်စုသည့်အတွက်ကြောင့် အသေးစမ်းနေတွေ့တာလည်းရှိတယ်ပေါ့တီထွင်မှုတွေကနော်အင်္ဂလိပ်ပရောဘတ်အင်္ဂလိပ်စာမှာပရောဘတ်စ်လေးတစ်ခုရှိတယ်ဓမ္မရဲ့ Curiosity is the mother of invention ဆိုတာလေနော်တီထွင်မှုရဲ့မွေးဖွားရာ နေရာတကတိချင်မှုဟာတီထွင်မှုရဲ့မွေးဖွားရာမိခင်ဖြစ်တယ်ဆိုတော့လုံးသို့တော့ဆတ်စုလုံးအကြီးမကောင်းဘူးလို့ဆိုတာတခါတော့ကဇနီးမောင်နှံနှစ်ယောက်အကြောင်းလေးရှိတယ်ဇနီးမောင်နှံနှစ်ယောက်ဇနီးလုံးတဲ့လူကအမျိုးသမီးပြီပြီနေရာတကဆတ်စုချင်တိချင်တိတိချင်လုံးအကြီးတယ်နေရာတကဆတ်စုတယ်မေးတယ်ဆိုတော့ သူ့မျိုးသားကတနေ့ကျတော့ဆတ်စုလွန်အကြီးတော့သူ့ရဲ့ဆတ်စုတတ်တဲ့အကျင့်ကိုပျောက်စေခြင်းလို့ထမရဲ့သူကယရနာဆိုင်ကလက်စွပ်လေးတကွင်းဝဲလာခဲ့တယ်ဝဲလာခဲ့ပြီသူကယရနာဆိုင်ကလက်စွပ်ကလေးကိုဒီတော်တော်တန်ဖိုးရှိတဲ့လက်စွပ်တစ်ခုဝဲတယ်ပေါ့လေဝဲပြီးတော့ ပစ္စည်းလေးတစ်ခုယူလာပြီးတစ်တာလေးဘောက်စ်လေးတစ်ခုလေးထဲမှာထည့်ပြီးတော့အဲ့ဒီထဲမှာထားတယ်ထားပြီးတော့ပြောတာဒီဘောက်စ်ထဲမှာဒီတစ်တာလေးထဲမှာဘာရှိတယ်ဆိုတာမင်းမသိခြင်းနဲ့မသိခြင်းနဲ့သွားပြီးတော့လည်းမင်းဘယ်တော့မှမဖွင့်နဲ့ဒီတစ်တာလေးကိုအကယ်၍ငါအခုအိမ်ပြန်ထွက်မယ် ဒီတစ်တာလေးမင်းမဖွင့်ဘူးဆိုရင်ဟောရီစိန်လဲဆိုမင်းကပေးမှာဖွင့်တော့မင်းမရဘူး
Alu biobio, didali do not tabi ker. Mapuene, mene sina, the kuma mabau di didalema, doma puene, loser. Menina muli. Say lesser yamale, menina. Badidarum, kone ma, dichen, the cigar dam yaro, didda do apuino, jerka contrato. Yao jalo de luala di. Pian la re kajara. Ming at Tataram Sido Molan, Jagam Sido, just a gong did up when I trap ye from Bob. Either do sing lesson, Loedo, Pian be like the whole Mayaro, Eda Sasulon Aji and Leve, Loecho tatid, no? A gulation and thou, Pian Nido, so we are yanning at Sasujare, Pian Nido, so Pio Mabo, Tadanabo. ဗုဒ္ဓမပြောမှာပေါ့လို့ဆိုတော့ဟောစိတ်ညစ်နေတဲ့ပုဂ္ဂိုလ်သွားဆွပေးနေတယ်လို့ဖြစ်တယ်ဘယ်ပြောမလဲကိုရောတပည့်တော်သင်္ကန်းဝတ်ပြီးတယ်တည့်ရမှာမပြောနောင်တော်ကိုကြောက်လို့သာနေရတာအဲ့တော့သာသနာပေါ်မှာတည့်ရမှာမပြောဘူးဆိုပြီးတော့မပြောဘဲနဲ့သူသာသနာပေါ်မှာယဟန်ဘုရားနဲ့နေထိုင်ရတဲ့အကြောင်းပုံမွေလင်းလင်းပြောတဲ့အခါကျတော့ သူကျိုးကိုလိုလာတဲ့အနေနဲ့ယဟန်နေရမြတ်စွာဘုရားကိုတွားလျှောက်တယ်အရှင်ဘုရားရဲ့ညီတော်ဟာသာသနာပေါင်းမှာမပျော်ဘဲနဲ့နေနေရတယ်တနေ့ကြရင်တော့သူလူထွက်မယ်လို့ပြောတယ်ဗျာဆိုတော့ဒါနဲ့မြတ်စွာဘုရားကသူ့ကိုခေါ်ခိုင်းလိုက်ပြီးတော့ခေါ်ခိုင်းပြီးစိတ်ပြောင်းလို့ပြောင်းညာသူ့ကိုဆုံးမဩဝါဒပေးဖို့ မင်းတာဝရင်းသားနတ်ပြေရောက်ဖူးလားလို့ဆိုမရောက်ဖူးမရောက်ဖူးရင်ငါနဲ့လိုက်ခဲဆိုပြီးတော့လက်မောင်းလေးဆွဲကင်လိုက်တာညီကိုနှစ်ပါးတာဝရင်းသားရောက်သွားတယ်မြတ်စွာဘုရားအစွမ်းတကူနဲ့ခေါ်သွားတာဒါဥရံပါဠိမှာတော့ဒီတိုင်းမှာရေးထားတာနော်စိတ်ပြေလက်ပြောက်အရင်တုန်းကလည်းမြတ်စွာဘုရားမပြောမှန်းသိသားပဲဘာမှမပြောဘူးဒီတိုင်းပြစ်ထားလိုက်တာ အခုဒီတခါကျတော့မပြောဘူးဆိုတာသူ့ဆုံးမပေးဖို့ရအချိန်တန်းလာပြီလူဆိုတာအချိန်မတန်သေးရင်သွားမပြောနဲ့အချိန်မတန်သေးခင်ပြောရင်အောင်မြင်မှာမဟုတ်ဘူးဒါကြောင့်မို့အချိန်ခါဆိုတာအမှန်တမ်းရေးကြည့်တယ်အချိန်မကြခင်သွားပြောလို့ရှိရင်ကိုပြောတဲ့စကားဟာအောင်မြင်မှုမရှိတတ်ဘူးတဲ့အချိန်ကိုစောင့်ရတယ်တော်တော်လူတွေက ญาติอาภิเษกไม่อ้อกหน่ายญาติอูไม่อ้อกหน่ายญาติอูตลอดอ้อกยะขึ้นแต่อย่าမျိုးเนี่ยดูบาเลยเบร้องมาပြောสู่มณีหน่ายมุไอ้เฉิงมตังเงินตั้วเปล่าล่ะเว้ยไม่อยากเออเมษวพยาก็တော့เฉิงสร้างနေလိုက်တာตะนิดจ่อจามาตุญีတော်ขอပြီးတော့ดาวรินทร์นัพพีตั้วดาวรินทร์นัพพียောက်ได้อาการจ้ะ တကြမင်းကြီးရွှေရန်နတ်သမီးတွေဟာအင်မတန်လှပါတဲ့အသားရောင်လေးတွေဟာအင်မတန်မှလှတယ်စာထဲမှာပါတော့ကကုတ္တပါဒခိုးဆိုတဲ့ငှက်ခိုးရဲ့ခြေတော်လေးတွေဟာနီနီလေး နင်းနူလေးအယောင်လေးတွေရှိတယ်အဲ့ဒီအယောင်ရှိတဲ့မိကလိန်းထားထမရဲ့ကြည်ရတာသူတို့အသားအယောင်လေးတွေအဲ့ဒါလို့လှနေတယ်တဲ့ခိုးချေအယောင်ဆင်းရှိတဲ့အသားအယောင်ရှိတဲ့နတ်သမီး၅ယာတရားမင်းနာမှာခြံရံပြီးတော့နေကြတာနဲ့တော့တွေ့တော့ညီတော်နန္ဒကိုမေးတယ် တကြမင်းကြီးနာနတ်သမီးတွေမလှဘူးလားလို့ဆိုလှနမေရောဇနဗရကလျာဏီနဲ့ဘယ်သူကပို့လှတော့လို့ဆိုချင်းမျက်စိလဲသွားပြီလေနတ်သမီးမြင်ရမှာတော့ဘယ်ဟိုကအယုတ်ဆိုးကြီးတန်ဖြစ်သွားအဲ့ဒီမှာနတ်သမီးမြင်လိုက်တာနဲ့တပြိုင်နက်ဇနဗရကလျာဏီရဲ့အလှအပါတွေဟာမရှိတော့ဘူးဇနဗရကလျာဏီပေါ်မှာတန်ရောစင်ဖြစ်နေတာဒီပျောက်သွားတာတစ်ခါလေ
လောကပျောက်သွားတယ်အဲ့ဒါကိုဗမာစကားမှာငချင်းစီနဲ့ငချင်းကြော်တယ်လို့ခေါ်တယ်စနဗရကလျာဏီပေါ်မှာဆွဲလန်းနေတဲ့ဥပါဒံဆိုတဲ့ဆွဲလန်းမှုကိုအမတန်လှပတဲ့နတ်သမီးတွေအာယုံနဲ့ပြောင်းလိုက်တာနဲ့တပြိုင်နက်ဟိုဥပါဒံကအလိုလျောက်ပြုတ်ထွက်သွားတယ်နတ်သမီးတွေပေါ်မှာပြောင်းပြီးတော့ဆွဲလန်းတဲ့စိတ်တဏှာစိတ်ဖြစ်ပေါ်လာတယ် တရဝရီရဲ့အနေကဒီတိုင်းပဲလေဗမာစကားမှာတော့ရှိတယ်မို့လားဘာကိုရင်ဘာမေးဆိုတာလေငစိမ့်မြင်ငကင်ပြစ်တို့ဒီလိုဟာတွေလက်ရှိတာပဲလေအဲ့တော့နောက်တစ်ခုကနောက်တစ်ခုမြင်လိုက်လို့ရှိရင်ရှေ့တစ်ခုပုံမှာတွေ့တာမှုတွေကင်းတက်ကင်းသွားတယ်ဆိုတာလူရဲ့သဘာဝလိုပဲဒီလိုဖြစ်တတ်တယ် အဲ့ဒီမှာမြတ်စွာဘုရားကပြတာအလကားပြတာမဟုတ်ဘူးတခြားနေရာမှာဆိုရင်မြတ်စွာဘုရားကအေးမတင့်တယ်ဘူးလို့ရှုရမယ်ယောက္ခဏကိုကြီးဟာအတုပလို့မတင့်တယ်တဲ့အရာမျှတာဖြစ်တယ်ဆိုတာကိုရှုခိုင်းတယ်အခုဒီတခါကျတော့ညီရောနန္ဒမှာဆွဲလန်းနေတဲ့အရာကိုအတုပဘာဝနာနဲ့ချွတ်လို့မရဘူးမရသည့်အတွက်ကြောင့် စနဗရကလျာဏီတဲ့ပို့ပြီးတော့လှပတဲ့နတ်သမီးတွေကိုပြလိုက်တာနဲ့တရားမထုတ်ရဘဲနဲ့အလိုလိုကြွတ်ထွက်သွားတယ်နီးပဲမိဘတွေကိုသားသမီးနဲ့ပတ်သက်လာရင်ဒီနီးကိုတတိထားပါဒီနီးမလုပ်ခဲနဲ့ပိတ်တဲ့ဆိုးတဲ့နီးတွေသွားလုံလို့ရှိရင်ကတော့ပေါက်ထွက်သွားမှာပဲမရဘူးเนาะအာယုံပြောင်းပေးတဲ့နီးနဲ့ရသော်ဗျာကဆုံးမလား ဆွဲလန်းနေတဲ့အရာတစ်ခုကိုဖိအားပေးပြီးတော့ဖြုတ်ခိုင်းလို့မရဘူးစိတ်ပြောင်းလာအောင်ဒီတဲ့တာလွန်တဲ့အရာတစ်ခုနဲ့ပြောင်းလွှဲပြီးတော့ပေးရတယ်ထပ်ပေါက်ပေးရတယ်လို့ဆိုလိုတယ်အဲ့တော့စနဗရကလျာဏီပေါ်မှာဆွဲလန်းနေတဲ့ဥပါဒဟာနတ်သမီးတွေပေါ်မှာဖြစ်တဲ့တဏှာနဲ့ပဲဖြုတ်လိုက်တာပြုတ်ထွက်သွားပြီ ဘလောက်ထိပြုတ်ထွက်သွားတော့ဆိုတော့ဥပမာစကားတောင်ပြောသေးတယ်နတ်သမီးတွေနဲ့စာလိုက်လို့ရှိရင်နှမတော်စနဗရကလျာဏီဟာလမ်းဘေးသင်္ကုတ်တော်ပေါ်မှာနေတဲ့မြောက်အိုမာကြီးလိုပဲတဲ့သူကြားရင်မလို့များနေဘူးလဲမသိဘူးเนาะစိတ်ထဲမှာဖြစ်သွားတာကိုပြောတာဒါနိုင်ရှင်လိုက်ရင်ဒီလိုဖြစ်တတ်တယ်လေဒါလူရဲ့သဘာဝအကောင်းဆုံးဆိုတာနိုင်ရှင်ကြည့်မှသိတာကို ဒါအပြစ်မဟုတ်ဘူးလူရဲ့သဘာဝအတိုင်းပဲအဲ့တော့ဓမ္မပရမတော့ဘယ်လိုရေးထားတော့ဆိုမြတ်စွာဘုရားကတော်ရိန်သာနတ်ပြေသွားရင်းကနေပြီးတော့တော်တခုကိုဖြတ်သွားတဲ့အခါမှာတင်ဂုတ်တော်ပေါ်မှာထိုင်းနေတဲ့မြောက်အိုမာကြီးကိုပြခဲ့တယ်လို့ဓမ္မပရအထက်ကထာတော်မှာပြတယ်လို့ပါတယ်သို့တော့ဥဒ္ဓမ္ပါဠိတော်မူရင်းမှာအဲ့လိုပြတယ်လို့မပါဘူး တိုက်ရိုက်တော်ရင်သာနတ်ပြေကိုချက်ချင်းခေါ်သွားတာခေါ်သွားပြီနတ်သမီးပြလိုက်တာနဲ့သူ့ဘာသူစိတ်ထဲမှာထင်တာပြောတာเนาะမြောက်ဦးဆိုတာတော့မြင်မှုမှာပေါ့မြောက်တည်းကပေါ်တာကိုမြောက်ဆိုတာတော့မြင်မှုမှာသူ့စိတ်ထဲထင်သွားတာဒီလိုလျှောက်တော့မြတ်စွာဘုရားကလည်းတိုက်ရိုက်မေးလိုက်တယ်မင်းဒီနတ်သမီးတွေကိုလိုချင်လားလို့ဆိုလိုချင်ပါလေအေးလိုချင်လို့ရှိရင်ငါခိုင်းတာလို့ ငါခိုင်းတာလို့ရင်ငါတောင်းဝန်ယူတယ်။ရအောင်ရစေရ။သူညီကိုဆုံးမတာနော်။ခါတိုင်းဒီလိုပြောတာဟောတာမျိုးမြတ်စွာဘုရားဘယ်တော့မှမရှိဘူး။သို့တော်ဒါနိပရိယေလို့ခေါ်တယ်။ဆုံးမတွင်တဲ့နေရာမှာနိမျိုးမျိုးနဲ့ဆုံးမတာ။ဒါမို့အနုတ္တရောပုရိသဓမ္မတာတိ။ဆုံးမထိုက်တဲ့ပုဂ္ဂိုလ်ဆုံးမတဲ့နေရာမှာ ကျွမ်းကျင်လိမ္မာတဲ့ပုဂ္ဂိုလ်ပဲအလွန်ကျွမ်းကျင်တယ်လူစိတ်ဓာတ်ကိုသိပြီးတော့တာမန်ချစ်ချွတ်လို့မရနိုင်ဘူးတဲ့အဲ့ဒါလို့ပြောပြီးတော့စေတွန်ကျောင်းကိုပြန်လာကြပြီကမ္မထံပေးပြီးအဲ့ဒီကမ္မထံကိုနှုတ်ကလည်းရွတ်ခိုင်းတယ်နှလုံးလည်းသွင်းခိုင်းတယ်တရားထုတ်ခိုင်းတယ်
Sanabra Galeani Boma Solana City of Shiro Nandavi Lucene Tanaga, Nudire, Masolan Devu Sanabra Galeani Yara Ubarango Pit Navy Nandavi Jara Ubaram Pit Devu Lucene Tanala, where she did. Ero Lucene Tanago, Capitan Nepshope Solane Ubarango Rock Ture Tare Yo Singu Piabi of Shote. ဒီစနစ်ကိုတုံးချတာပေါ့เนาะလူရဲ့စိတ်ကိုလူရဲ့စိတ်ဟာတခုနဲ့တခုပြောင်းလဲဆေးကျော်ပြရတယ်ဆိုတော့စိတ်ပိုင်းဆိုင်ရာလေယံလေးမှာကြွန့်ကျင်မှုပြောမယ်ဆိုရင်ဒါ အဲ့ဒါကိုအာယုံပြောင်းပေးလိုက်တဲ့နေနဲ့မြတ်စွာဘုရားအခုတရားပဲလှည့်တယ်နတ်သမီးရမယ်ဆိုတော့ကြိုးစားတယ်လေနော်တရားထုတ်တယ်ဟုတ်ပြီဒီတရားပေါက်ရောက်ရင်တော့ငါနတ်သမီးရမှာပဲလို့ဆိုတယ်စိတ်နဲ့အဲ့ဒါလို့အားထုတ်ရသော်ဘုရားကယဟန်နေကိုခေါ်ပြောထားတယ်မင်းတို့နန္ဒယဟန်စီသွားပြီးတော့သူ့တရင်ကိုပေါက်ကြားအောင်ပြောလိုက်တာ အနာပြေခေါ်သွားပြီးတော့နတ်သမီးရချင်းတရားထုတ်လို့ပြောတာသူအားထုတ်နေတယ်တော့ပြောကြနော်နတ်သမီးနဲ့တရားနဲ့အယောင်းဝယ်လုပ်တဲ့ကိုရောကြီးနော်နတ်သမီးလူချင်းတို့တရားထုတ်တယ်ဆိုတာဟုတ်သလားဒီလိုဆိုရင်အယောင်းဝယ်လုပ်တာလားတရားနဲ့နတ်သမီးနဲ့ယောင်းဝယ်မလို့လားနဲ့သူရှက်လောက်အောင်သွားပြီးတော့ပြောကြတယ်မြတ်စွာဘုရားပြောခိုင်းတော့သွားပြောကြတယ်ပြောခိုင်းတော့သူရှက်တာပေါ့ နတ်သမီးလူချင်းတို့တရားထုတ်တဲ့နတ်သမီးလူချင်းတို့တရားထုတ်တဲ့ဟိုနာတူတို့ဒီနာတူတို့သူမြင်ပြုံးစီပြုံးစီလုံးသွားတာခံရခက်အဲဒီမှာတိတ်လူတွေးမခံတော့ချောင်းပိတ်ပြီးတော့နတ်သမီးရဖို့တရားပဲကြိုးစားအထုတ်ရင်ကနေနောက်ဆုံးကြတော့အသိဉာဏ်ဒူးရသွားတယ်သူကသူ့သဘောပေါက်သွားတယ်နားလဲသွားတယ်နားလဲသွားတဲ့အခါကျတော့နတ်သမီးလူချင်းနဲ့စိတ်လည်းပျောက်သွားတယ် ဒါမျိုးမြတ်စွာဘုရားသခင်ကိုရောမြတ်လောကသားတွေရဲ့အတွက်ဒီနိစနစ်ကိုအသုံးချပြီးတော့ကယ်တင်ဆုံးမတာပဲပေါ့မြတ်စွာဘုရားကတရားတွေကိုကယ်တင်တဲ့ချေချွတ်တယ်ဆိုတာဆုံးမဩဝါဒပေးပြီးတော့စိတ်ဓာတ်ကိုပြောင်းအောင်လုပ်ပေးတယ်နိစနစ်ကိုသုံးတာပဲဒီနိစနစ်ဟာအလွန်အောင်မြင်တယ်အလွန်ကျန်းတဲ့ပုဂ္ဂိုလ်တွေလေ တိမ်မွေးနူးညံ့သွားတယ်အလွန်ရိုင်းပြတဲ့ပုဂ္ဂိုလ်တွေလည်းနူးညံ့သွားကြတယ်တောကဖြစ်နေတဲ့ပုဂ္ဂိုလ်တွေလည်းအရင်တွဲမှာအေးချမ်းသွားတယ်မြတ်စွာဘုရားနဲ့တွေ့လိုက်တဲ့အခါအစိုးရပြေပြီးတော့အကောင်းတွေရတယ်အပူတွေကင်းပြီးတော့အအေးတီခံစားကြရတယ်လောကသားတို့အတွက်နှီးမျိုးစုံနဲ့မြတ်စွာဘုရားဆုံးမဩဝါဒပေးတာတကယ်ကျိုးပန်းအထုတ် သမားတော်တရားသည်ယောဂရှိတဲ့ပုဂ္ဂိုလ်ရဲ့ယောဂါကိုပျောက်ခင်းအောင်အကျဉ်းတရားထားပြီးတော့ချိုးချိုးဆာဆာကုသပေးတယ်လို့ပဲမြတ်စွာဘုရားအလွန်ကူရခဲ့တဲ့ယောဂါတွေတန်တရားကပါလာတဲ့ယောဂါတွေပျောက်ခင်းအောင်နှီးမျိုးစုံနဲ့တတ္တဝါတွေရဲ့အကျိုးကိုဆောင်ရွက်တော်မူခဲ့တယ်လို့ဒီလိုဆိုတာပေါ့နော်အဲ့တော့နန္ဒမင်းသားဟာ ရန်ဘဝမပြောနိုင်တဲ့တန်ရုပ်စင်ဂျိုးတွေကိုတဏှာနဲ့ဖြတ်ပစ်ပြီးတော့တဏှာကိုတော့ကမ္မထာနှလုံးသွင်းခြင်းဖြင့်ဖယ်ရှားပစ်လိုက်တာယန္တာဖြစ်သွားရောယန္တာဖြစ်သွားတာနဲ့တပြိုင်နက်နတ်သမီးလူချင်းနဲ့စိတ်ဖယ်ရောက်တော့မှမသိဘူးမရှိတော့တရားဓမ္မအနေထားတွေအကုန်သိတော့ဓမ္မမျက်စိဆိုတာရတော့တယ်ဓမ္မမျက်စိဆိုတာပါရန်ကိန်စိတမှုရိယဓမ္မံသဗ္ဗတံနိရောဓဓမ္မ ဖြစ်ချင်းသဘောရှိတာတွေမှန်သမျှပြက်ချင်းသဘောရှိတယ်ဘယ်ရာကိုပဲကြည့်လိုက်ကြည့်လိုက်ဖြစ်လာတာတွေမှန်သမျှတနေ့ကျတော့ပျက်စီးသွားမှာပဲဆိုတဲ့ဒီအမြင်ကအခိုင်အမာမြင်ထားသည့်အတွက်ကြောင့်ဘာကူမှတတ်တတ်မဲ့မဲ့ဆွဲဆွဲလန်းလန်းလိုချင်တယ်ဆိုတာမရှိတော့ဘူးပေါ့ဓမ္မစကုရပြီနောက်ဆုံးစိတ်ထဲမှာဖြစ်ပေါ်နေတဲ့လိုချင်တတ်မဲ့မှုတွေမှန်သမျှအကုန်ချုပ်ငြိမ်းသွားတယ်
Lojin dame muri ha. Yong tapu kala on. Im dama pintan. Uba ma ba le du ron se. Dori de ma shire. Shonyon doi de shire. Aide sim pipe, jewe pipe, luwe pipe. Eri shonyon doi de yaw da loche. Slowly meo lipe. Peluma yong talum yaro. To get donaji de ma era shida de. A boy and jilai loche no. Mamma me bien lo tenya. Aide nay lighter than meo da. Malone, lowly muley, lowly muley, non emu dora. Non wet, I needy, she that day. Seny de la milk dora away. Chadre sani let go milk dodger. Era lube, come go, I yosura. Ludigo, nimu beat a moo. New net to the lo. Telutes abido. Yes of yaga, horror. Eddie, young honey, young trapoza, madame carry. A coo. Niro Nanda Yatta Nate no Pingor Lochinsia Ayunigu Lochine Sure Yoya Kate Nyon Yiregani to Trala Nine Mati do Kama Kaneko Sunire Susura Emdama Twayakat Eri Surigule Kamgo ayo moma twel tweda dade Kamatana sore sugule Chubi like nine, pepi like nine, Pyoko on lope like nine Mohekea and nobato Badijin to Wijini, Alo Sunda Dore Diaru Diamia Singu Jau Dore Durogaunda Uha Duka Doki do now we the D. Now we the D. Chana jen yang le, sing along down lopu mishibu, chan kai doabi. Sing a jen yang lebe, sing along down lopu mishibu, chan kai doabi. Bello ayo net la la, do say that, chan kai doabi. Logaram mong dai miyajau, don lo chin mishiro wu lu, de lo solo rapo. Mong dai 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 ka ji, tipin yi de ga yin to nebe melu, dao yi de jaro nyen ni da wele. Jang Kai Navy solution, down needy loo, Jang Kai Dora, Yana Bogu, ye say. Jang that debuted, down yellow, Jang Kai Navy, the jaw. Bebega, Mondain Lala, Kamgo, Ione Lala, Pe Ion Bomba, Samoin Zarora, say Jang Kai Mutuku, Bebo. Edelu, Majang Kai Musa, Hobagala, Hobe Yain, Dibagala, Dibe Yaine, Saint Toby, Manyana, Ampshed. Niro Nana is Seha, Shea Kenoa Dilo Yain Tonida Aguro Seta de Alon Jankai Dwabi Dukawe Lala Doka Neve Jong Jong Saint Naloha, don't know Mumishibe, Timat Dinye Dware and Etabio Yau Dwabi Hilo Yes of Yaga, Wanda Aya Main Jagere Udansagali to Kubebe Niro Nanago Longer at the nature of the way tank or get beat up. A chamber down they look. Masoma, Machecho, Kadebu, did I be a talite? A chain led Daniel, Sinsanya, Pinine, and Etadaku, Chibi, Neil and the Jam, Yas of Yaga, Taoti Muma, Yaukai, Niro Nana Menao, Soma Lita, Yana, Pietu Yau Dabi. Tarawari Aluye, Jew, Sawyede Kamale, Dibons and Neves, Sawyed. Dilu Dudio Bagani, Doka Bini the Lesser, Eri Doka Bini the Yago. Yes, of Ya, Pelu Pesha, Malesura, Jibi Pesha. Ero Guramada, when a Piau Gugu Esura. Piaia de Guru and Nandago, Miyaboya, Gugu Ram Hogu. Erago Mandibo Lore. Whatever that way, Pippi Melu, the Chubu Guri, Paya go where it's like on go where I see it, see what that on go where I see it, and the again on go where I see that. Adam Yasop Yaga, like on the mama, Mobu, and the again on the mama, Mobu. The Wari Jews, how it is, Beluru, so much over up here. A Jew Mary, Mapsi, a Jewish, she's only who pissed it. Soluraga,
ก้าวเนี่ยเชนี่ดีกูพันดีเบบีรอมาก้าวเนี่ยเชนี่ดีกูมันเล่าผู้ล้านยมมีผู้ล้านยมมูเปียร์ฮะเบ้เอริล้านยมมูเปียร์เนี่ยแต่งกูว่าไล่นายมาหาลูกที่เราตัวบ่าวไปพอเนาะเอริลูกมาหูยพี่อากูเวรานักกูเวรานี่เป็นมิวยาวตัวไหนเนี่ยบ่นักกูเวรานี่สระกูตากูเวรานักกับเบียร์ลูกเต็มตัวยาวบ่าวเนาะกูเสียกับยอดีอุนีดาป่าวละ เออยาสอบยาเย่สมัยใดไล่นั่นเช่นอย่างเจ้าก็อัดหลุดสิ่งนั้นเองจะมุ่งสุดาอีกันได้ท่ายาจาราดีจาร์บ่ดาวที่มิวเสด็จวันเจ้ามาอากุลูยีรอนันดาสมัยอวาระปีลูยานาพิจิตรยาวสิบปีเดนเอามาแต่มาดันสิเดพิจิตรดีบ่ช้ามาดันมาสิเดพิจิตรดีเลยสิโอเม ว่าด้วยกาลนิวิสุเรชัยมาราชจูมิวสตุทามยาวาสุบุยาสวาบยาเปียนจวัลลาเกเรเปียนจวัลลาบีโรราชจูมิวเวลุงจอมมาเวทรินโตเนเอรุลุทรินโตเนค่ะยาสวาบยานั่นเองโมดอลเลนยาวเดคค่ะนักการยันดังอารีเนมิวเรกุสวังกันจวัลเลชีเอรุกุสงกุขันซาเรดีเบปโนะ ยาสอบยาส่งงานจ้าร์ยันต่างอะไรเนี่ยจ้าตัวอะไรกันมาราชจูมิวกะดีพยิงกูนี่ได้นี่ได้ยันลีบันปันสิสกูพยิงกูสัตยาเร่ปังวิญเนี่ยมาลลูเดลูเดียวนี่สิเนี่ยมีอะไรตัวสิสกูสิสกูเสีย อะไรปัญสพุทธบันเนจูลาร์ยาสวาบยาส่งงานจ้าลาร์เนี่ยเจ้าหน้าเนี่ยเอ็มดังวันนั้นอาญาพิบิโรอะไรปัญสสกุยาสวาบยาบอมหัดลำบิโรมีเอาเจ้าไล่เด็กเข้ามาตุยเอตราสว่างอาจังปั้มเวนเลยริฮะจูเนตีท่าเดลูลาลาบาบาเก้าเงียมาสวาบยาเย่เขาโนบอกะมีเนเชตเตพวยพิบิโรไล่ปาร์เร่ จันเนปันสุลีริกุมยาวไลเดคามาเลที่สาบันลีริลูแต่คุณเนี่ยแต่คุณด้วยเชื่อบีโรยาสวาบยาเอะแท้กะปันนี่ฮะไล่บาบีโรลาโรเอ็มดังมาทุสันเนี่ยยังเว้งกุมยังเลียเดคามตู้ผู้จินูอายาโลมาส่งที่บอกว่าพยิงกุเสียไม่ปันนี่กุยาสวาบยากุคุโลเจลูไลเดสุระ ตามันสิทธิ์เนี่ยเจริญแล้วมั้วบุตุสิทธิ์เหมาสงสารบีโร่ลูกอ่ะแล้วสงสารเราสิเป็นยังสมลูลาเรปันนี่กูพยายามลูบีไล่เชียร์เพียงตัวมาเป็นยังเย็บเหม็นเพียงเหม็นจังเป็นยังอ่ะปีเร็เหม็นเพียงเหม็นจังกูดูขยันมาเอริขยันไม่สุราเรกูดูตีเลยอารมณ์เทิดเว็บีเป็นยังอ่ะงาวบลูบีดามยูเว็บปีบีขามะ ที่บ้านของเราเนี่ยพยายามลุ่มเอลุ่มสูบีโร่สงสารบีโร่ลุ่มเอลุ่มลุ่มแล้วมีอุปสรรคบ้างเอเรลุ่มลุ่มไล่เด็กตู้มันน่าสุดเลยป้าวิ่งมาเอาลูกเด็กลุ่มเอเมดามาทุ่งช้างลาเรตราเดียสิริตัวจังดูหาตามันปกุมหอบหูเร่น้าวเด็กเข้ามา ที่กอร์บาบูระยาสวาพยานเนี่ยริมิดียามยาสวาพยารุยจามาพิเศษแต่ชาพยารุยมาป่วยเงินซาจามาพิเศษตุมันน่าสุดเลยพิเศษกับบูระพิเลเมลุเอ็มดามาตุยเอซิตาเอออาริฮะเอ็มดามาเกาลุยาสวาพยากะพิจารีเบเกียเดปุกุดูพิเศษเดบ่เอริพิเศษเด็กคนเนี่ย จงด้วยอะไรราชจูมิวมาเอเรลูจงด้วยอะไรปกุเย่สงสารมูจังเป็นวิธีการเมียนี่อะไรอารมณ์สิทธิ์เทมาจินูเร่สงสารซาซาแต่อันนี้กูประมาณน่ามาท้าไว้เนี่ยสงสารผิดเลวเด็ดเลวมูตุกูสุรลัดดอริโอชาเกเรบ่ฮะเอร่า
sadota wa raza jo myo ma wa so ni yin ta ye ma phit paw la de a chang ya ta khu be naw ta khu ga do myat sa bya raza jo myo ma tharin thong nei de a chain ni sin lou ni cha ya ni bai ma so yin le tat ta loka ji ta khu long go chi de Nane bai ma lewe tada loka yi kulongo chire pe poku te yarama atinya yao hobyo soma ya malesu la tao chire elu chire kama inga tainu megara tainu kuru tainu sore tainu ye chama ne jari ta jima eki tata sore shati ji tiao chire Tuma chanya nao lai nao ba yadiri tatong shiri. Eri tatong no yadiri ye siyaji lopiro. Eri yadiri u lamma bedo yao usong niri. Belo lamma bedo bupi niri leswe. E loka ma kugwe ya sura. Hori tori tauni bepsite. Beno tori tauni u shikhoja, kugwe ja, pusoja. Elo lanyo muri piore. Lanyo muri pya biro, acho mishi de laudi ne lanyo muro, kowe ya asema mahodari go kowe ya pse lau biro, hobyo biro ne de, tugu de bek hane jare bogo re ale, tugu leza lo tu biore dai lai bi lau jare, nau soma turu lau de miya, doka yau pori jibe pse la de bo, mangane kowe muri mahodi dwe jau, turu A chain cha li li tuk hap shi po miya la li li pshit la. Era gu miya sa pya miya ne ka jya lo. Eki tata sure. Di yati ji gu mandi ya pe yao. Tu gu mandi ya pe yao cho chen ya pya tu nao lai. Yati ta thong gu lewe so ma owa ra pi me sure. Siwe chane miya sa pya turu tarin tau ne niya gu chua toa re. Era lu chua toa bi. Nia de ku down ne ka tu ga chi chi ta ta ne khwen ma pyu bu naw so ma yat saw bya ni kwin ya de a che a di ma tae boun maw ma ahi sat ta lo so de mamana imdan chi pi lo a sait pyen ne naga ji de kaung shi de a di naga ji ko shin mawk lan ga yat saw bya naw taw a lai la pi lo a di naga ji ko Shinji on Shimogulanga, Mimi Swandago, Dong Chabido. Nay, Nin Soma, eh? Now Soma, yes, of Yadaki and Goromyaga. Eki Tata, a mushi de Yadi de Tong, Niman Lamanigu, Pobyade Kama. Bahongwi Taranan Yandi Babadani, Wananisa, Arama Roka Sidiani, Manoda, Bayadisita. Loga Ludariha. Chau lan jin so de biyan ni ye chin chau khan ya mu lu ri so ra chau de so ra ba lo chau le so a man ma ti lo chau da ka ba u ka la lu ri mo chain ne tan ji ko chau de ngalin lout tha ri chau de mo ju pit tha ri chau de ba chau phit man ma ti ko ma ti do a ra ri ko tai chau ja de tabawa en a su ri ko chau pi do lu ri ha Go go mi ya re go go bi ro ni ja re lwe ya lwe chao a de lu go go mu re ha chao lan na ko che khan bi ro go go da de a ra ko myat swa bya ga pho thauk bi ro bahong wi taranan yan ti pabada ni wana ni sa loka lu re ha to re taung ni da re ko ta ko shin ne ta ko shi de nat de so bi ro go go ja de de arama roukha sitaya ni Tepene, Natepene, Uyene, Darigo, Kogweya, Pshene, Kogweya. How de, Nago chao taro, Bamabhi maale chao chao. Poyiru yuabe ma, Shekansin dao ne, Poro dao sa shita. Shekansin dao ma, Shite tepene ya da, Kongpyaong dao. Poro dao, Gat tepene, Tepene ma ma kou yeo, Pabilo roon sa.
เนาะนั่นกูจောက်ตาเนี่ยไอ้มันเตี้ยมาไม่เข้าเยอะเตี้ยมาไม่เข้าเยอะโหจောက်เด้อสุดาเอ้อแต่ชุติดดอทานะลูกเนี่ยลูกเนี่ยติเป็นนี่โคโคคงนูนูไอ้นามะนัสเซงเลลุบี้รอนัจจีเดลุยี้ทาไอ้ติเป็นเนาะไม่เข้าขันหารอติจาเลยเออแล้วลุ้นเต็นลุ้นให้จาแล้วบะมาเปียก็ติดดอฤกงลุ้นนัสเซงอเปียซอกทาไล่เนาะติดดอฤดองเปี่ยวมาไม่เทินหูเนาะจောက်จา เออนั่นตัวเจ้าจ่าที่เรียนรู้เรียนเอริมาอังกฤษดัดดังก็ตัวลัญญ์ยนต์นี่ละตอนที่ดาวนี่กู้เงินกู้ลัญญ์ยนต์นี่ละเมื่อสัปดาห์ก็พูดมาเรื่องนี้ตู้พูดเลยนี่ตั้งข้อตระหนักขึ้นมานี่ตั้งตระหนักหมดมาถ้าก็เบี้ยขัดเองกูกินยิ่งสิในเนี่ยกู้เงินไม่พูดเลยก็มีแต่กู้เงินอะไรไม่พูดเลย ดาริโกเวนี่ลูเลเซนรู้ข้ากันลุ่มหามหูโกโลจีเน่จูยามหามหูลูเปียบีรามาแต่แกโกเวียเสสุระพยาเดียตังไงระนาดว่าโกเวียเมลูดาบีพยาหูโกเวียบาตรโกเวียรังโซพยาโกเวียมามันดีมาโอมันดีบุโกเวียพยาเนตรีมามันโกตีลูยารามุพยาหูโกเวีย พยาง้าโกเกลุเปียรำหอบผู้พยาสุระตุกุตุยิ่งยนั่นแหละหอบผู้โลกามะมันเดียวหอบยนไหนเนี่ยปกุสุระหูพุทธะลุที่ลุเปียร์เนาะเออพุทธะสุระสักเล่าเนี่ยปัตตวีพุทธะเด็กคือเปียร์อังกฤษลุยีเด็กขามะพุทธะลุยีอะไรสิเด็กเสียกับอดีเกตเทวีรถตบพุทธะลุยีอะไรสิเด็กนักขุศิจาร เสียดรมยามยาโรพุทธะลุเวจีอดีเกมาบาเวเนี่ยพุทธะลุยีราจาโรนั่นเมอันนี้เนี่ยปกุอันนี้เนี่ยยีจาระพุทธะสระปกุปัสสานี่เนี่ยส่วนอดีเกเทศะมันรู้บ่ตัวเราเนาะไปจาระพุทธะสระปกุยินยนามาผู้เมื่อสอบยาเยไตเติลลุคอร์เลยคงรู้เพื่อดูดคือเว็บบ่พุทธะสระพยาเยนั่นเมมหอบผู้ ไตเดลดาพิเศษบ่คงรู้แบบพิเศษบ่พยายามมีนามะก็มีหนึ่งนามเนี่ยคอยกอรมะมีบางก็ปีทาร์เนี่ยนามเนี่ยพี่เอามาส่วนติดดัตตาติดดัตตากอรมะที่รู้แบบขอรู้ยากเลยบ่เออพุทธะสุระนามเนี่ยมาบูไตเดลพิเศษ ถ้าจะบอกเสียอดีเกเทียไม่สบิดตบูดาลูกคุกเข็ดยีลิสิจาร์เลยบอกตรงนี้เนี่ยเอริกเวียชนะเจ้ากูมาตาทาวิโรบูดาลูกเสียยีเดสุเรปกุริฮะมีนามะนี่เนี่ยยีลุสิอดีเกมเทบุกองดูนี่เนี่ยยีเมสุลุสิโนอดีเกเทียเรลเลสันดราตากรีสุราลูบอดีเกเทบิโรยีระ เอร่าอังกฤษสัพพะเดปกุริเอรินักขุกวิญญาณนามุสีเดเอริมาปุราสุระมีนามะมหภูปกุมหภูเพื่อรู้มีอะไรเช่นเดอแมนดีเดอายุเช่นสีเดปกุไรมันจะมีอะไรได้จำว่าโยสะโพธิสัตว์ดามินสัตว์ตังินสัตว์ตระนังกันดอยาสวาภิยะกะแต่แกพิกินยังกินเน อันนี้ขัดเองกินยังสิในเนี่ยกู้เวียสุระพยาธิยาต่างอาเปียเพื่อเดบ้าจะเอาไปกินยังกินพิเศษในเดเลลุส่วนยิ่งยาสวาบยาโก้กู้เวสิกาเชนอาพิยาสวาบยาก็มันเดียโก้ข้อจับีมันกันเนี่ยหลังจากเนี่ยสมัติตอนเดินไปมาเพื่อเดเอริสมัติตอนเดินไปเดได้ไล่หน้าจันทร์ดาวเมื่อส่วนยิ่งกาวยูริยาในเนลุ ดังนี้อะไรหลังจากส่งตอนเต็มปีเนี่ยส่งมาเรื่อยๆปารีเลลุสอดธรรมะแต่จะว่าธรรมะกูเวียเรื่อยๆธรรมะสุราเจนโตมุเบตั้งกาสุราโรธรรมะกูเจนโตมุลาเรอันนี้เนี่ยเจนโตมีเจนโตเนี่ยปกุริอันนี้เนี่ยแต่หน้ากังวูปิวเรคามาเนเนลิลูบีมียามยาสินในเนี่ยมีกองยีกองตัวเพื่อเพื่อลุตั้งกาโอ้กูเวเรลุที่ลุสุระ แต่นี่อาจารย์เนาะพยายามจะเอาเดียร์จะเอาตั้งการีมาจะเส้นนาตีในนาพี่ตัวเจ้าตั้งการกูโกเวียเรลุที่ลุสุระบ่เนาะเออบุรุษธรรมตั้งการลุสุระฮะ
ดาโกเรนจีญญ์น่ะบ่ฮู้อะลุเบ้คิเบ้กาละเว่ဖြစ်ဖြစ်အမှန်တည်တဲ့ပုဂ္ဂိုလ်ထိုမှန်တည်တဲ့ပုဂ္ဂိုလ်ရဲ့အဆုံးမထိုအဆုံးမတိုင်းလိုင်းနာကျင့်ကြံနေကြတဲ့ပုဂ္ဂိုလ်လေလို့အဲ့ဒီပုဂ္ဂိုလ်ကြီးကမှာအမှန်တည်ဖို့ကလည်းရရှိလာနိုင်တယ်ဗောဒါကြောင့်မြတ်စွာဘုရားယောစဗုဒ္ဓံစဒါမင်းစတန်ငင်းစတရဏံကတော်ဒါဖြင့် ဘုရားဓမ္မတန်ခါကိုကိုယ်ဝယ်တဲ့အခါဘယ်လိုအကျိုးကျေးဇူးတွေရအောင်ဆိုစတ္တာရိအရိယသစ္စာနေတမ္မပညာယပတ္တတိအမှန်တရားလေးချက်ကိုမှန်ကန်တဲ့ဉာဏ်နဲ့သိနိုင်တယ်အဲ့ဒါပညာရဖို့အတွက်ကိုယ်ဝယ်တယ်လို့ဒီလိုပြောတာပဲဥပမာတစ်ခုထိကြည့်အောင်ယောဂဖြစ်ပြီဆိုလို့ရှိရင်ဘာကြောင့်ယောဂဖြစ်တယ်ဘယ်စေးတောင်းရင်ပျောက်တယ်လို့ အသိဉာဏ်ရှိပြီပညာဉာဏ်ထက်မြက်တဲ့စေတမာဆရာဝန်စီတွားကြပါလို့သွားလဲဆိုရင်ဘာကြောင့်ဒီယောဂဖြစ်တယ်ဘယ်စေးတောင်းရမယ်ဆိုတာသိကျင်လို့သွားတာလေအဲ့ဒီဆရာဝန်ကနေပြီးတော့ဒီယောဂဘာကြောင့်ဖြစ်တယ်ဘယ်စေးတောင်းရင်ပျောက်တယ်ဆိုတာကိုသူကညွှန်လိုက်အဲ့ဒါလို့ညွှန်တဲ့အခါမှာလူနာလုံးတဲ့ပုဂ္ဂိုလ်ဆေးကိုတောက်အောင် တောက်တဲ့အခါမှာယောဂပျောက်တယ်ဆိုရအကျိုးရတယ်အဲ့တော့အဲ့ဒီအထိပ္ပယ်မျိုးပဲမြတ်စွာဘုရားစီသွားတယ်ဆိုတာဖရာရဲ့အသိဉာဏ်ကိုယုံကြည်ပြီးတော့ဒီအသိဉာဏ်နဲ့ဆုံးမအော်ရာတွေကိုပေးလိုက်မယ်အမှန်တရားကိုထုတ်ဖော်ဟောကြားလိုက်မယ်ဆိုတဲ့အသိဉာဏ်ရဖို့အတွက်မြတ်စွာဘုရားစီသွားကြစီကတ်ကြစီကတ်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့အဆုံးအမတွေကိုရတယ် အဲ့ဒီအဆုံးမတွေကိုလိုက်နာတယ်ဆိုတာစေတောက်တဲ့သဘောပဲပေါ့အဲ့ဒါဆိုလို့ရှိရင်ဖျားစီကအဆုံးမရအဲ့ဒီအဆုံးမတိုင်းလိုက်နာခြင်းသုံးခြင်းဖြင့်ဆင်းရဲဒုက္ခတွေကလွတ်မြောက်နိုင်တယ်လို့မြတ်စွာဘုရားကအမှန်ကန်ဟောပြနိုင်တဲ့ပုဂ္ဂိုလ်မျိုးနဲ့တွေ့မှမှန်ကန်တဲ့အသိဉာဏ်တွေရမှတန်တရားကိုဆင်းကလွတ်ကိုင်းနိုင်တယ်ဆိုတဲ့အကြောင်းကိုရှင်းလင်းပြောပြတဲ့အခါမှာအားလုံးအဂိ
Yare. Now so Agida Daya de Jiva. Yana Pseto Yakwaja Biro. Tia Diri, Landwe Biro, Nija Tanyarare, Golo, Lamamo Yawdware, Erale, Sadotam Yak, Wasu Nide, A Chengala Drema, Pipia Kere, Pipia de Kuwebo. Yasavyaha, the Agida da. Shadi Yu, Lama mo yao. Soma oara baby de nama. Now, Pipia de Kunet, John Duyara Barosa. Sambuka sore, Degroni. Sambuka sore, Degroni, along the Nazia gone. Nanda ya de Kuma, a malu kedi dreja. No? Nanda ya kido hanido, a malu bibi sui. Luria Lonjasia gone, a pit in a June Weir. Do I chanare me by a tada be pippy melu? Then they have a water kuma, a malo kedi dreja. Ain't got to make on hang on jubim, Massavu to a massing of epo jite. Massins are a book of shit. Bibaga, a woods are lala baba, send on let more food and don't know near at the bojare. In Nikati do mojane, Lala Baba Lono Chonjo, no? Era doadri, so ye era Maraku located a pitching pitney, you know. Ero, do a one more towel to put the watch up, you know. Need it. Now the coup, Tilune, Bibaria, ain't Taloro, Mapito, Wulo, so you know. Macon Jombo. No, Macon Lucian Jombo like Mamma. Gong on board up Chibale, no? Macon John Bosa. Ama Macondo Jama, so my answer, we take it only a buying wine a bowl later. Pah, low kayad also. Do Twin do video, ye did a tet, twin emma tet have you. Bacon the pepper, my pianjati can be, Eddie pianjati woman, time video, conga sabingo. Tandy net, yapi, the sweat no can. Taduro ye, tradition me.
แต่นู้นเนี่ยไม่ใช่ผู้ได้ซวยนึกดาแต่ว่าเอาถ้าปอกลาได้ขาจะอลิงลิริปอกล่ะสามีสไตล์ลุชเนี่ยปกก็เอ้อซวยนึกอยู่เนาะอลิงลิริต้องลิริปอกล่ะก้าวเสียต้องไม่รู้เนาะเออแต่เจ้านึงอ่ะตัวว่าเลยล่ะเลยปกสามีก็เอ้อลุทันซีเนี่ยซวยไปแล้วเนี่ยไม่เนี่ยรู้หาปอลิรู้ไปแล้วซวยเนี่ยไปแล้วนึกหา แต่ก็ลงนกขาเลยส่วนไหนทำมาไม่เป็นเนี่ยอะไรลงนกขาเลยยี่จีบออกมาไปตัวก็เอ็ดเลยอะไรลงเนี่ยน้าสมมาน้าไปยาวเด็กขาจ้ะอยู่ได้ยังไงส่งงานตัวบุคคลเลยค่ะตัวเป็นร่มมาไม่ไหลหูเจ้ามาเดี๋ยวเท่าใจเองเลยอารมณ์ชั่วตัวบีบตัวไม่ใช่กูสูรุษเองเนาะ เชื่อว่าไอ้นาเล่ลงมาไม่ลงหนาวไอ้นาจำยังพูดไม่รู้ไม่เส้นเลยไปอายบ้านสาเลยเนาะตัวบัวน้าจะรู้ดูไม่ต้องอาลุเช้าอย่างเด็กขาจะรู้ไม่เส้นเลยสาเราดีรู้ตัวเสียไปรู้ตัวสิว่าไม่ท้าวมองเท่าไรเด็กมองเท่าไรเด็กไปเอาดงสวยลูรีไม่เส้นส่วนเนี่ยต้องจ่ายจะคือจับจ่ายจะคือมันตัวไปรู้ตัวนี้เลย ไอ้ตอนนี้เลยค่ะจะรู้ว่าเสียจีเลวเด็กบ่นี่เลยลูรีบาลีลาเรค่ะจะชิราดเพ่เมียวปีรู้ภาษากูมอทารูรีก็มีเลยค่ะพาลูกชิราดเพ่เมียวทารูนับเพ่ลงเนรนายมีจีอาคานายมามหูรู้เลยแต่เพ่เพ่เนรเนี่ยบ่ถ้าเลยโยนาเพ่ลูสุดฮะเนาะโยนเนี่ยคุกิเลยโยนยาดาเพ่เลยนะ คุกิลูกยาเลยยกมาไว้ถ้าพี่มอนี่ละบาลูทารุนส์งาสามสาวลีเวสาร์ตัวที่ลูกเบียวระโอ้อาวุกันเลยมาวุฟูลูลีปีสวยมาเซมาสาร์มาเซนส่วนนี้ยามันดีบีโร่นี่ป้องงาเซงานนี่จ่าเลยอะไรมันนี่นี่ป้องงาเซงานนี่จ่าบีโร่ทุกทุเรื่องลูรียาดูเทนจีจ่า เทียนจีเลยค่ะจ้ะมีเรื่องอะไรกันในวีรดูแต่เนี่ยตะขาลาวีรสักคนต้องไปเรียนลาบูเลสานี่ได้บ้ามาสาบูเลยเอ็มดามาเจ็บเป็นท่านเลยเอ็มดามาเด็กตัวเราเกาหลีไปสบีรลาบีรปูโซจ้ะเอริเทก้าดูก้าลาบีรจุ่ยเลยเกาหลีเกาหลีเอาหนีเลยดูแต่คู่มันไม่ใจผู้ไม่ใจดอกลูรีเทียนจีเอาบาลูดงสุย แต่มันมีคลีโอพิชบีโรเอริมีคลีเนตุลลาลูเรสาฮาราลีริวมีเนตูบิชาลีโวเตียงเดียดแต่เราส่วนตุลลงเราได้บ่เนาะแต่มันมีพิชาลีโบมากับบาลาเรสาลีโอชาโบเตนเอริลูเตียงบีโรลูริจินาอุลลูบยาบีลูริกะมันดามะตู้เทียนจีจักกูกว่าจ้ะแต่เนี่ยเราเนี่ยสอบยากะเอริเชนีริ นั่นเป็นมาอายุผิวบีโร่ชีไรดอสามบุกายเช่นนี้จะคือตัวบีโร่มีเนาะที่สามบุกาอากุลุเซียดูการขันยาเราวุ้ยจุ้ยจะคือจะพิเศษเลยทุกตัวตู้มาดิ้นยันสีเล็บบุกพิเศษเอร่าวมีสอบยากะตัวบีโร่แล้วมันยาวสมมาเมลุสบีจ้าตัวเราเอร่าลูพยายามจ้าเมสุเรชิงจารอ มูรีอยู่อาชาลัยบีดูเรื่องเส้นส่วนเนี่ยตั้งเส้นตั้งเปียบีรตัวเลยสามุกเอาขอบีมีสอบยาดูแต่ยาดาเตจเนี่ยลูกสาวเล่มขามุตู้เจ้าเนี่ยตีกุมาสโลเล่มขามตัวเด็กขันลังงาไลงูจะคู่เรามาสอบยาเนี่ยเว้นไปไล่เดนเอาไปจ้ะยาจ้ารอแสดงมาเรียนนามินีรูแต่จามินีรูจะมามินีรูลาโร ยาสอบยาสิลาเรคามาโอ้เว้นเว้นเลี้ยงยี่ดีมีอะไรคามาพยาบอกมาเสวยสามุพเชิดละเอริมายาสอบยาตัวเน็ตด้วยเรคามาตัวอดีตเนี่ยยินเจลาวีสุเรเชิงเลมายาสอบยาสมาร์เรเมื่อหันสาวมันเองเนี่ยงานเสงงานนี่ลงไปลงงานมาดีวูเอาไม่เป็นเนี่ยเมื่อเมื่อเส้นสานี่ละเมื่อมาบาดเจ็บมาไม่ใช่วู เมื่อวันนี้อะไรที่มาเส้นสายนี่อะไรเอลูกพี่เราได้ตัวอ่างอ๋อเที่ยงตัวอะไรแต่เราพูดอะไรปกติไหม
Era bogo no, ah, or Thailand doare. Thailand doabido, do a shady well aroma. Yes of yaga, palare. Tingango, be like deca. Eddie tingaligo, whoopido, piashima, do tiny. D. Chain Lima, do look at it. A ma yun look at it, aguduri aleve, gondoare, loose footable. A doja gone, Catalam yes of yaga letter donga. The yachin, yahanda babe, do. Do the Louis say that's right. I'm the Machausa gone. You are the Yamatu Nere. I got new pony to buy No, song on hang on a poor beard, ya jay seppo. Yawns on a very poor beard. Edit little low tower to a machine napo. Machine nato, Bab your rose or acoron and dreadeca, Bab your rose. To a set up or no? Below serozo. Titeca treated son same as a messen's ara called native or to pure diamond to much it. Titeca. Kong Yipo look like the Sada, the known Tatane, Yetare, Tandi, a sin, a swabido, Nyatota, Pokonem. To be a wogo, woman as a, to lure thing and woman as a, don't lone it up, Pokone. To be a yaboma, a mesa, Yejibo, eta, Pokonello. Tilu, I got new pony to bago, jealousy, shipido, Pioso get a Zagaria. Eddie, I got new pony alle. Yana Boko Gipian is a bon. Dane, do a jump you be a doka yama solo. I got new pony, mane would take daily pianjo adore. Mane moda de cajaro. I got new pony, call beat up, mute him. Taka e doyama. Macaujan up by low don't say. Count on deed out, let the early neck. ดีไล่แท้เบ้อนันถั่วต่อบ่เนาะไอ้โหลถั่วไปตัวตูเดียวแท้ตัวโหยอกได้ไอ้ขาจะตะกาเมยเลยเสียไม่อยากอกันนูพ่อนี่ไม่จั่วล่ะอูล่ะเลยซะไอ้พ่อนี่อ่ะตะญาลงไอ้ถ้าเว้ไอ้อมตันจี้ดาคองลงโทรดาแล้วไม่ท่าอูบ่ไอ้โหลเปล่าตะกาก็ตะบอปอกแต่หน้าเลยดิพ่อนี่เจลัสซีผิดนี่ไปสรเอาหน้าเลยเสียไม่อยากได้ อาการนุขี้ปั้นลงนี่บาเลยเมตะบี้รอซ้นหลุไล่บ่แม้ရှင်พะยาโหยอกเองเนาะขี้ปั้นลงนี่แหละอาการนุโหดิซ้นเลยจ้วยไล่บ่ลูกสุหลุรอตะกาก็ซ้นก้องเฮงก้องนี่เฉ็ดหลุไล่ตาตุ้สิทธิ์เเม่ดาดิซ้ายเองดีกูรอกัดนี่ตรงมาเว้ยสุลั่นจะต้นปิดทาแก่เด้เนาะเอ้อหลุเจลัสซีสรตลอดซูดาเอ้อน่ะตุ ငရဲကိုနှစ်ပေါင်းများစွာခံပြီးတော့လူဖြစ်လာတဲ့အခါမှာနောက်ဆုံးကံရဲ့အရှိန်အကျွင်းအကြံလေးနေနဲ့နှစ်ပေါင်း90 Yes, of ya, hold it, they are who now you nine swan she lade bo. Dima, yes, of ya, they are my horeca, yantete bogu chidi, draja. Agudu cani ale, would you eating a let go? Pia hold it, they are with wop of be to her. A jude ya be yan up to yaw to our head. Erom, yes, of ya. Loga dari drip. Masini net alone nipper in the alley. Mayumesha, jarro, mubido. Soma ora beat habebo. Dajamu loga lari dre. Juba ato moody habye. Tide chimare chedito. Now jaro dujaya oma. Yes of yarking, Kuromia. A gauneji dreda, mofu. Soluraga. Banken and lani shawara mofu. Sujan and lani bomale. Yes of yabwa, shout langayade. Edo shout langayade, chimesui. Loga dariha, loga ma. Logger and Sura, Lurain Kayare, Sura,
tishi nale bo phet la de bo ero myan so myan de khin ko ro myan ga le wa myaw thi sa sa chu ma sat let ni de nga wa myaw ja ro weda li ma tarin thon de chao ja ro chao wa myaw ja ro makula taw ma tarin thon mi khon wa myaw ja ro abhidhamma tiya ho bo da warin da nat pye ma tarin thon ne lu pye ma ma shi bu a rei nak ga shi wa myaw de kha ja ro phak kha tai tong tu ma ra khira myo ma tarin thon ne ကိုးဝါမြောက်ကြတော့ကောသံမီပြီမှာသတင်းသုံးတယ်ကောသံမီပြီမှာသတင်းသုံးတဲ့အခါမှာတန်ဃာတွေအတွင်းမှာပြိုကွဲတဲ့အချင်းချင်းမတည့်ကြလို့တန်ဃာတွေဝိဝါဒဖြစ်ပွားနေတာစိတ်ဆက်ညင်ညွတ်အောင်တရားဟောတော်လေဖရာစကားနားမထောင်ဘူးဆိုတာကောသံမီပြီတွေကရဟန်းတွေရဲ့ဖြစ်ပျက်တွေနဲ့မှတ်သားချရအောင်ပါပဲဖို့ဆေဝါမြောက်တဲ့အခါကျတော့ တပါးတဲ့စိတ်နှလုံးအေးချမ်းမှုအတွက်တန်ခါပိယိတန်နဲ့မနေဘဲနဲ့ပါဠိလေးရဲ့ကဆိုတဲ့တော်ထဲမှာသွားပြီးတော့ဆင်ကြီးတကောင်ရဲ့ပြုစုမှုကိုခံပြီးတော့တော်ထဲမှာသတင်းသုံးတယ်ဗမာတွေသိတာပလလဲတော်လို့သိကြတယ်နော်ဆတ်တဝါမြောက်ရောက်တဲ့အခါကျတော့နာလာဆိုတဲ့ပုံနှံရွာမှာသတင်းသုံးပြီးတော့ဆတ်တဝါမြောက်ကျတော့ဝီရင်စာပြေမှာလည်းပဲဆုံးကုန်မပြည့်မစုံဝင်နဲ့မြင်းစားတဲ့ဂျုံတွေကို ဝရင်သုံးလဖုံးပေးခဲ့ရတယ်ပေါ့အဲ့ဒီကနေပြီး73ဝါမြောက်တဲ့အခါကျတော့စာလီယတောင်မှာသတင်းသုံးတယ်တခါဇေရွန်ကျောင်းကြီးလှူထားပေမဲ့လို့ဇေရွန်ကျောင်းမှာတဝါမှမဆိုရသေးဘူးဆက်လေးဝါမြောက်ရောက်တဲ့အခါကျတော့မှာဇေရွန်ကျောင်းမှာဝါဆိုတယ်စပြီးတော့နောက်65ဝါမြောက်တဲ့အခါကျတော့ဆွေတော်မျိုးတော်တွေထံကပိလဝမြို့ညီကြောတိုင်ကျောင်းမှာတဝါပဲဆိုခဲ့တယ် နောက်တစ်ခါ76ဝါမြောက်ကြတော့အာလဝိပြီအာလဝကဗီလူကြီးကိုဆုံးမပြီးတော့အာလဝိပြီမှာသတင်းသုံးနေထိုင်ဝါဆိုခဲ့တယ်78ဝါနဲ့79ဝါမြောက်ကြတော့စာလီယတောင်မှာသတင်းသုံးပြီးတော့20မြောက်ဝါမှာရာဇဂျိုမှာပဲပြန်ပြီးတော့ဝါဆိုတယ်လို့ရာဇဂျိုမှာစုစုပေါင်းလိုက်မယ်ဆိုရင်9ဝါလောက်သတင်းသုံးနေထိုင်ခဲ့တယ်ပေါ့ ဒါကမြတ်စွာဘုရားပထမ120လို့ခေါ်တယ်ဟို120ရဲ့နောက်မှာเนาะ50နဲ့9ဝါဆိုနောက်ထပ်160အဲ့ဒီ120ကျတော့တခြားနေရာတွေရွှေ့ပြောင်းပြီးဝါဆိုလေးမရှိတော့ဘူးတာဝတိမြို့မှာပဲဝါဆိုတယ်တဲ့အဲ့ဒီ140အဲ့ဒီအကြောင်းအရာတွေကိုဆက်လက်ဟောဖို့အတွက်နောက်ရက်နောက်ရက်တွေနောက်ပိုင်းမှာအကြောင်းညင်ညွတ်တဲ့အခါမှာဘုန်းကြီးတို့ လောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်ကိုနောက်ဆုံးပြိဋိဘံသံတော်မူသည့်အထိမြတ်ဗုဒ္ဓရဲ့ကြိုးပမ်းချက်တွေကိုထင်ရှားပေါ်လွင်လာအောင်အကျဉ်းချုပ်ပြီးတော့ဟောပြောတော်မှာဖြစ်ပါတယ်ဒီကနေ့ဒီတသုတ်တော့16ခုမြောက်ပြီးတော်ပါပြီနောက်အကြောင်းညင်ညွတ်တဲ့အခါကျတော့မှဆက်ပြီးတော့ဟောကြားမှာဖြစ်ပါတယ်အေးဗုဒ္ဓမြတ်စွာလောကသားတို့အတွက်ကြိုးပမ်းဆောင်ရွက်ခဲ့တဲ့အချက်တွေ
ยะสวาบิยะทิขิงกรมยะเยมหากรุณาคงยะสวาบิยะทิขิงกรมยะเยมิตรสีรณะจุบันอาทุเฉติกุติสิจิญโญจะอะทะเพิงพุทธานุตติภาวนาผิดปวาปิรยะสวาบิยะเยสกาโกไล่นาไนอองจิญจันจุโกอาทุโดมุนัยยะภาสีกงตะดิ มิตรปุญญาอ๋อตัตวะมยาสวาเทวะมยาสวาเพียงกว่าเพียงกว่าฉันนาจะบาสีฉันนาจะบาสีตัตวะมยาสวาตัตวะมยาสวาเพียงกว่าเพียงกว่าฉันนาจะบาสีฉันนาจะบาสีมิตรยีจังมิตรยีจังต้องกับฉัน ยินจันจะบาสิมิตรยีจันต้องกับฉันยินจันจะบาสิตัสสิจัมมาสิจัมมาสิฉันนาสิฉันนาลุยะสันนะเปบาสิลุยะสันนะเปบาสิตัสสิจัมมาสิจัมมาสิฉันนา
Luya sanna pivasi. Polanda dukha pingesa midda bone indu tingama. Manodra dita vidam bawayan du dukha naga. Midda bone indu tingama. Subambu up midda dahu yam yu bawing wila mini yon yin shayum bonso ya jinyo. Tavidan jime odo lozom yazwa tadwadoi. Manodra dimimia pusin iti lindi yezim jitin sinalo dihu doji aini adrenai. Dukha vingasa sentaura imia chita daya puenlan chana dukha dihu do kumodra javanodi. Polanda wanda swim yu umong luli eti nu wejong pupunya goni psibe. Dukha naga li aung li de yoshe tenbian bidi dihu do jananodi. Bawa yang dukong suamet dui chang lain yui ni jama si gong tadi. Ilan konemai jenan alan dui amat dongsa dong dini. Napa mi ba miya muta yui toke di sui ta mau jote. Tami piusin mi mi taz rumah. Tama buzan wa gama luangwe sachau tingjago kabia gargama desen luren buzo bami pia. Tiaro na tama misui panuma shini luren do tama buzan wa gama mia a kabia tando kalu bami shempia. Tama buzan wa gama mia a jidro shin siaro piaji kabia gargapi kojo dima lekan sawya bibayan liza zwa pita apadi shin. Tiawe madi lusin pido, toke di sui ta mau jote, tami piusin mi mita azuruma. Madi lungwe sechao dini dekwa, sheninya diana prida doi lungwe, shedain kona daunja a luren bibayan pekwa pare. Tadu, tadu, tadu. Nampak miba mian muda yui, kau tanya mata tu mida zooming lazi ma. Alu orang wei tanya je alu yang miba yang pekau apa ni? Doinji, tami meso mitazu mia bienno zi tingan joma. Alu orang wei tetingja alu yang bayan pekau apa ni? Gogo, dolun ni umi dahju, piung ni ma. Alu orang wei tetingja, alu yang bayar pekau apa ni? Tahu dah tiada sui ma, alu orang wei tetingja, alu yang bayar pekau apa ni? Koza luaran biaya lepas parisi. Tahu mida zuma luaran wei tetingja luaran biaya pekau pare. Tiada mah, Amerika dolar tiada, luaran bayar pekau apa ni?
Mary Dilemma, Lurong Wing, Adam, Lurambi, Bayan, Pico, Pari. Honey Dilemma, Lurong Wing, Adam, Lurambi, Bayan, Pico, Pari. ဒီဥက္ကံမြေဒေါတနေဝင်းတမိမျိုးမြတ်ဒီတာမောင်ကျော်ကျော်စင်ခိတ္တစင်ကပူတို့မှာစင်ကပူဒေါ်လာ200လူရန်ပေးပါရန်ဖိတ်ခေါ်ပါတယ်ဒေါ်လာ 200 ဆိုင်ရွှေပရိဥထုံးအောင်ဒေါ်ထွေးကြည်တာသမီများမိသားစုမှာအလူရောင်ဝင်း9000ကျပ်ကိုတက်အောင်မခင်စံထွေမြောက်ကလာပါမှာအလူရောင်ဝင်း9000ကျပ်စုစုပေါင်း 33,000 ကျပ်အမေရိကန်ဒေါ်လာ100နှင့်စင်ကာပူဒေါ်လာ200ဖြစ်ပါ၍တာရုခေါ်ဆိုကြပါကုန်ဆိုရှင်။မြန်ကုန်မြို့နယ်မစိုးရိမ်လမ်းသွဲနှင့်အမှတ်7D အိမ်သာဆောက်လုပ်ခြင်းတွေအလူရောင်ဝင်းနှစ်သိန်းမှတ်ဒီလူတန်းပါသည်ရှင်ဖျား။ရန်ကုန်မြို့ကမာရွတ်မြို့နယ်နေမိငင်ကြီးဒေါ်လှခင်80နှစ်ပြည့်မွေးနေ့ရှင်မှာဤဗိမ္မာန်တော်ကြီးမြေအောက်ထက်ရှိမျက်နှာချက်ပန်းကား73လုံးနေလေဆုပ်ပန်းကား9လုံးတက်ဆင်၍လူတန်းပါသည်ရှင်ဖျား။သာသနာရေးဆိုင်ရာရှောက်ထားချက်များကိုကိုကျော်သိန်းမှရှောက်ထားပေးပါရန်လေးစားစွာပန်ကြားအပ်ပါတယ်ရှင်။ ကျေးဇူးတော်ရှင်အပိပိဆိုင်ရာထေရဝါဒဗုဒ္ဓတန်တာပြုတ်တုဘာမောက္ခကျုပ်ဆရာတော်ရှင်သူမြတ်ဖျားကျေးဇူးတင်ခြင်းဝင်းချတောင်းပန်ခြင်းနဲ့ရေဇက်သွန်းချတရားရှောက်ထားခြင်းတို့ကိုတီးခံခွင့်ပြုတော်မူပါဖျားကျေးဇူးတော်ရှင်ဆရာတော်ဖျားဤတိလကုံတမာရီကုံပညာကုံတို့ကိုအာယုံပြု၍ယုဒေလေးမြတ်စွာ ရှောက်ထားအပ်ပါသည်ဖျားဌာနပူဇာမျက်မြင်လာတရားလူတော်ဓမ္မတွင်ကြီးကိုစတည့်9လ28လမှစရှိရ9လ28ထိရှင်းညတိုင်တိုင်အောင်မြင်စွာကျင်းပပြုလုပ်နိုင်ခဲ့ပါသည်ဖျားဤသို့ကျင်းပပြုလုပ်နိုင်အောင်ဆရာတော်ဖျားမှာတပည့်တော်တို့ပေါ်၌ကြီးမားသောမေတ္တာကရုဏာစေနာတို့ဖြင့် အစဉ်တနာခြင်းကိုကြောင်းပြု၍ဤဗိမ္မာန်တော်ရှိဓမ္မပရင်ထက်တို့ကြွားရောက်၍မြတ်စွာဘုရား၏ကြီးမားသောမဟာကရုဏာတော်ဖြင့်ဟောကြားတော်မူခဲ့သောနိဗ္ဗာန်ရောက်ကြောင်းတရားတော်များဖြစ်သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်တရားတော်များကိုဟောကြားဆုံးမပေးသနာတော်မူခဲ့သောကြောင့်ယခုလိုအောင်မြင်စွာကျင့်ပနိုင်ခဲ့ပါသည်ဖျား။ ဆရာတော်ဖျားဟောကြားဆုံးမပေးနာတော်မူခဲ့သောလောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြိုးပမ်းချက်တရားတော်များမှာတပည့်တော်တို့မနာကြားဘူးသောတရားတော်များကိုနာကြားရခြင်းနာကြားဘူးသောတရားတော်များမှာလည်းပုံမူရှင်းလင်းပြတ်သားစွာနားလည်သဘောပေါက်ခဲ့ရပါသည်ဖျား။အထူးအားဖြင့်လောကသားတို့အတွက်မြတ်ဗုဒ္ဓ၏ကြီးမားသောမဟာကရုဏာတော်တို့ဖြင့် ခက်ခဲခဲခဲကျိုးပန်းအားထုတ်ခဲ့ရပုံတို့ကိုဆရာတော်ဖျားမှနားလေတဘောပေါက်အောင်ဟောကြားဆုံးမပင်းနာတော်မူခဲ့သဖြင့်တပည့်တော်တို့၏တဏ္ဍာ၌ဖရာတရားဖရာတရားတန်ခါယေနာမြတ်သုံးနှစ်ပါးတို့ပေါ်၌ယုံကြည်မှုတတ္တတရား
Kaimazian, don't up pissy body pier. Do you buy you? The video do it on a night. Tamatinia, do you want to see dojo? What then ya key to it? Tambuma piano in law. The video do it juicy bago. Do you see my body pier? A two up ye? Itiaji jima pilo kea do. She yet da chinka la do night. Yabodai and Anako Yedogo, Chinu Puzogu Yajin, Tiarogo, Chinu Puzogu Yajin, Siaro Piai, Tilago, Tamarigo, Pinago Nogo, Chinu Puzogu Yadojo, Tabiroru, a two Kangangaya Badipia, Tiarogo, Chinu Puzogi, Siaro Piai, Tilago, Tamarigo Nogo, Chinu Dojo, Siaro Pia. Hotia Soma Pinaro Mugedo Loka Dadu Dem Yabodai Chubanje Diaro Miago Skyne Yotama Layo Jaguye Boda Chenrema Sane Konala Natan Sadoma Sakoye Konala Natan Sadomati Yeni Vain Season Night Tolin Puzo Neba Di Pia Emma Divipo Yotamale Layo Jaguye Emma Divipo Season Ma Lami, Nasane Conala, Naton Satoma, Sakui, Nasakoya Conala, Naton Satoati, Bowman Tolinido, Chemianai, Tolin, Buzo Bami Pia, Gomu, Tamabidi, Dialudo Tanane, Bonia Bahaya, Media Grudu Male, Madame Pi, Yagu, Buzo Badi Pia, Dupi Bayi, Yamada Nanga Nona Maga, Viva Nanga Miashi, Dia Chiki. Rosin Poundo Dre, Tamatin Yamia, Tuba Selimi, who Yongji Yaba Dojo, Miabudai, Tana Romiaji, Yeshi Tidan, Piambai Dre, Miazwa, Jumia Lemi, who Yongji Badi Pia, Skyne Yoda Male, Buddha Chenu Mani, Tiabu Nuzo Zamiago, Hala Tubiji, Amadi Hu Yoda Male, Remia Bima. Tiabu and Uzo Zamiago, Jinya Bijin Rupi, Kudu, you, Songya Bijabadi Pia. Utin, you, Dokim Yudan, Wimodi Ting and Dine, Kutemau E, Mananchi on Dumale, Pia Chiozon, Ne, Tamapalindo, a sound do nigh, Pamia Pi, Lassin, Yeswa Piane, Diarogo, Duran Buzoji, Utan Nine Puma. Tiarona, Pitamia, Chanda Zuatiana, Yunayan, Dre, E. Baymando, E. Miotashi, Yenaje Pangamiani, E. So Pangamiago, La Bati, that's what that's in you. Kudo, you saw your beijing. Tiabu Mati, Luciani, Tamapes, Bondo Male, Mimido, Swan and Mia Tiarogo, Buzo do Api, Tamapuza, Nawaka Mamia, Wazo Tenga, Asashido. ดูเวปิสิสุสุโรภิอติอติตูรันจะบาติเพียตานายวินจีธานะญ่อจายิมุโจดุติยญ่อจายิมุโจปิปะตานาปุฏฐานะกเวญ่อจายิมุนิวินันมะกะเลอิเบิมันโดจีโกอะตงปุกွင့်เบจิงเตียปวยจีเพ็ญเมออภะเพมะวายวงกุญญีจิง อู้อ๋อมูญิงลาสีธรรมขี้เดอภ่นเนี่ยอคันนามุมัสสันนารุกะแลปาวินล้วยกุตุอยู่ส่งเยปี้จะบาติเพียเตียรโกจิญโญปูโซจินเสียรพญาอิตีละโกตมาริโกปัญญาโกนุโกจิญโญโดจองธรรมไม่สวยปองโดกะอติอติกุตุอยู่จะทะเพียงตาธนะปูซา ยังมีอะไรที่อาลุดอ่ะทุกท่านเป็นจีโก้สิ่งที่ชอบมือซะจิ้มปะพิโลนั่งเก็บบาดีเพียจีโร่เสียงเสียร์โร่ชินดูไม่เพียอีเดียวไปจีพิมพ์เอาจีมาดูมหากรุณาเมตตาเสนาโร่พิ้นชิมจ้าอยู่ชิมเป็นอะไรมุกเอโดเสียร์โร่เพียกูเดียวไปมาดีลุชิมยานี เดี๋ยวน่าจะอยู่จากคนโตแต่มาไม่ใช่ปองดูมาทุบินจีจูดินวันเมียววันตาพี่นี่บ้าเจ้ากูสวาปธรรมะอยู่ดีลิมยาสวาชาวท่าอับบาดีเพียเทพบอกว่าอาทิตย์กูดูอยู่ปุโรจ่าโต
kudoshin alon dogo, tiyabwe ma di lushin miya alon yi goza, dabido ma atubin jizu din wanda piti piya ba jau, yudhi li miya swa shauta abadi piya. Jizu roshin, siya roshin du miya piya. Dabido yi, jiku shauta jam miya ne padda yi lago, yi dhamma dabi, Chimba bilo di acheng kala dwenai lagao Ti yue pye sui Mati nama le yue pye sui Amayen da zong diya miya Shinai ba di pya Dupi ba yue Taniya sama sa yue Yaku cheng di Siyaro pya po nai lagao Paya ye na Deya ye na Tanga ye na ni Viva siyada Tumaru po nai lagao Mapiyama ado Pukudu ponai lago, kaya kan, wazi kan, menogan ni uro, kandung maru ma, dababaro kan pi, pi ma, culu mige di sido, dabiro du a, asyantana jengu jambu yi, tikan, kulo pidana do mubayen, lesewya tema mu yi, chirozo ukai, yudhi limya swa, daoman shanta abadi piya. Jizu-ro-shin, siya-ro-shin-tum-ye, tato-ya-jo-shin, sa-yi-chan-na-jin, kwe-chan-ma-jin-no-ne-pi-zo-mi, em-tan-chi-jian-mi-mi-la-do, ta-na-piu-lo-ng-a-mi-a-gu, po-mo-ye-sang-yan-na-yi-ma-zi-jao, dhvi-ro-ro-ma, su-tong-mi-ta-bu-ta-abha-di-bhya. Tadu, tadu, tadu. Jizu-ro-shin, siya-ro-shin-tum-ya-pya. Atapa-shin-ya-da, jimba-bizi-ge-do, ta-na-bu-za-mya-ming-la, te-a-lu-do, mya-kao-mu-su-su-ru-a, Tung-se-da-po-nai-jin-le-ja-go-no, tadwa-pang-du-a, ni-du-ni-mya-ya-ja-zi-yen-yi-yue-yue, Yizhe-tong-cha-ti-ya, chi-mien-pi-na-ra-do-mu-ba-yen, yu-di-li-mya-swa, ta-ma-shau-ta-pa-di-pya. Alo-so-jam, shim-pi-ya, yad-vi-do-do-di, dama-adi-nyam, yashima-da-lin, Neiban chandago, Nyamab yunay badoja, Dhamma adinya, Yashi zeya, Jidhan yaleye, Dhamma debe, Sen jemba, Yulo jayui, Amida dana, Dhamma dana, Teya alurogo, Peluja bago i, Teya domyako, Yodili miyaswa, Mamad dada, Ayung thaliye, Najaja bago i, Teya domyako, Dadaba utu, Suzurupshin, Uzo-ja-va-go-i, Yane-ye-ku, Ato-bhyulo-ja-ya-do, Te-ya-ho-ya-jin, Dhamma-di-dana, Te-ya-na-ya-jin, Dhamma-dawana, Te-ya-do-go, Pilu-ya-jin, Dhamma-dana, Deyadogo, Kuzoyajin, Dhammabhuza, Kudusirana, Javyadudhi, Dukhakadai, Chonyayama, Yanevai, Chantabhan, Shibhazida, Shimpeya, Ikamu'i Apovagako Ami'epa Apo'apwa
สยามมาสาวีกวาดูกวาดาดูนับเจ้ามาตัดดวงมีอาดูอาอเมียอเมียวิงาบากุอีกุดูอเมียกุดูอเมียโพสิยาจักกุนิพิเวโพสิยาจักกุนิพิเวกุสิณิพยาชันนาจัดดีชันนาจัดดีเชจาบาเจกุนเดดี